ကောမုံမဲဆန္ဒနယ်မှာဒီဇော့ကိုယ်စားလှယ်လောင်းအားလုံးမဲပြတ်တက်နဲ့အနိုင်ရတယ်လို့တိုင်းဒေသကြီးမဲဆန္ဒနယ်အမှတ်နှစ်ကိုယ်စားလှယ်လောင်းဦးစောမင်းအောင်ကအတည်ပြုပါတယ်။ကောမုကမဲယုံအားလုံးမှာမဲရီတွက်ပြီးဖြစ်ကမဲယုံကိုယ်စားလှယ်တွေစီကစည်ရင်းတွေအရဒီဇော့ကိုယ်စားလှယ်လောင်းအားလုံးအနိုင်ရတယ်လို့လည်းပြောပါတယ်။မဲရလက်အတီးကြကိုတော့မသိရသေးပါဘူး။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ထွန်းဆန်းစုကြည်ကကောမုံမြို့နယ်ကနေ2012ဂျာပြက်ရွေးကောက်ပွဲ2015ထွေထွေရွေးကောက်ပွဲနဲ့အခု2020ထွေထွေရွေးကောက်ပွဲ3ချိန်လုံးမှာအနိုင်ရရှိတာလည်းဖြစ်ပါတယ်။ကောမုံမဲဆန္ဒနယ်မှာမဲပေးခွင့်ရှိသူ 98,000 ကျော်ရှိပြီးပါတီ6ခုကကိုယ်စားလှယ်လောင်း25ဦးနဲ့တတိပုဂ္ဂလကိုယ်စားလှယ်လောင်း4ဦးဝင်ရောက်ရှင်ပြိုင်ခဲ့ရလည်းဖြစ်ပါတယ်။လက်ရှိတော့တိုင်းနယ်ပြည်နယ်အလိုက်မဲဆန္ဒနယ်တွေမှာမဲရီတွက်နေတဲ့အခြေအနေတွေလည်းရှိနေပါတယ်။မဲရလက်အတီးပြချက်ထွက်မလာသေးပေမဲ့ရန်ကုန်ကဒီကျုပ်ပါတီရုံးချုပ်ရှိပြီးတော့ပါတီထောက်ခံသူတွေကအင်အားရာချီစုဝေးပြီးအောင်ဝဲခံနေကြရတယ်ဖြစ်ပါတယ်။